ငင်းငင်းရင်းနဲ့ပွင့်လင်းလူအဖွဲ့စီရဲ့ရှေ့လုပ်ငန်းချင်းဒီမှာအသုံးပြုဖို့အတွက်ဆက်စပ်ချက်မျိုးသက်ចောင်းသားတွေဥဆောင်ပြီးစေနာဝတ္တန်အမည်နဲ့ရန်ပုံငွေရှာဂီတဖျော်ပြပွဲတစ်ခုပထမဆုံးအကျင့်ဖြစ်စတေမာလာတရနေ့မှာကျင်းပပြုလုပ်သွားမယ်လို့သိရပါတယ်ကျွန်တော်တို့ရန်ပုံငွေတကယ်လည်းပူပါတယ်တပြည်လုံးလက်ရတဲ့ခီးစဉ်တွေအတွက်အခက်ခဲလည်းရှိပါတယ်အဲ့ဒီအတွက်လည်းဂီတပွဲလုပ်တယ်လို့ကျွန်တော်တို့အားလုံးအစုံတစ်ခုသောအရာပါပါအတူတူရန်ကြံရေးဆိုတော့အားလုံးအသိပေးနေပါတယ်ကျွန်တော်တို့ဒီရောင်ကုန်ငွေသုံးဆွဲတဲ့အခါမှာလည်းပဲဘယ်ဒီသအတွက်ဘယ်လူမျိုးအတွက်ဘယ်ဘာသာအတွက်ဆိုတဲ့တိကျရည်စူးတာတဲ့ကိုကျွန်တော်တို့လုပ်ငန်းအကောင့်တွေပေါ်တဲ့နေရာတွေအားလုံးပါညောက်ပြီးသုံးဆွဲသွားမှာဖြစ်ပါတယ်ရန်ကုန်မြို့ရွှေကုန်းတိုင်းမှာရှိတဲ့ M3 စားတောက်ဆိုင်မှာဩဂုတ်လ18ရက်နေ့ကစေနာဝတ္တန်ဂီတဖျော်ပြပွဲအတွက်ပြုလုပ်တဲ့သတင်းစာရှင်းလင်းပွဲမှာသူကပြောဆိုကြတာပါရင်ရင်နဲ့ပွင့်လင်းလူအဖွဲ့အစည်းအတွက်ပထမဆုံးအကြိမ်ဖြစ်ကျင်းပပြုလုပ်မဲ့ဒီဂီတဖျော်ဖြေပွဲကိုရန်ကုန်မြို့မရန်ကုန်မြို့နယ်ကမင်းဓမ္မလမ်းမှာရှိတဲ့ MCC ခန်းမမှာညနေ၄နာရီကနေစတင်ပြီးည၇နာရီအထိ T1 ရှစ်ဝိုင်းအပြင်ခြားလာရောက်ကူညီတီးခတ်မဲ့ T1 နေနဲ့အဆိုတော်40ကျော်ကလာရောက်ပါဝင်ကူညီတီးဆုပ်ဖျော်ဖြေကြမှာဖြစ်ပါတယ်။ Lazy Club Media Zone Lazy Mountain အဲ့ဝိုင်းရှစ်ဝိုင်းအပြင်ကိုကျွန်တော်တို့အဝေးရတဲ့ကန်းဆိုတဲ့အဖွဲ့ပါပါတယ်ဘိဘက်ပါပါတယ်ဂီတာမိတ်ပါပါတယ်ကော်ဘရာပါပါတယ်အေဗာဂရင်းပါပါတယ်နောက်တစ်ခါဟီဟော့အဖွဲ့ဖြစ်တဲ့ SA2B နောက်တစ်ခါပေါ်က NG2K ဘိုလင်းချိုင်း A1 ရတာဘစ်ဝိုင်းချက်ပါအစရှိတဲ့လူပညာရှင်မျိုးကိုမှအားလုံးဆုံးဝင်လာပါပါတယ်ဒါ T1 ပါနောက်တစ်ခုကအစိုးရအနေနဲ့ပြောမယ်ဆိုလို့ရှိရင်လက်ရှိကျွန်တော်တို့အစိုးရအားလုံး50ကျော်အစည်းအဝေးကြာပါဒီဘွဲမှာဆက်စပ်ရှိမျိုးဆက်ចောင်းသားတွေကြုံတွေ့ရတဲ့အခြေအနေတွေကိုအခြေခံထားတဲ့ညပညာတင်ဆက်မှုတစ်ခုနဲ့ကြပြရုပ်ဖတ်ခြင်းတွေကိုလည်းပြုလုပ်သွားဖို့ရှိတယ်လို့သိရပါဗျ။ဘောင်းတောင်ရှိနောက်ပိုင်းကနေပြီးတော့ဆက်ပြီးတော့ဘောင်းနံတိုင်လာတဲ့တင်ဆောင်လာတဲ့မျိုးဆက်တွေကိုအဲ့ဒီကြပြရှိတွေကိုပြောင်းချင်းလက်ကြံပြုစုရှိပါတယ်။ကျွန်တော်တို့အချင်းတော်တွေထဲမှာအထူးကြံနေကြရတော့ကဘယ်တော့ကျွန်တော်တို့အမိကြီးအတွက်ကျွန်တော်တို့ဘယ်လိုကျွန်တော်တို့ဒီထဲမှာတချို့စကလုံးတွေအတန်ကြီးတန်လေးကြည်လာတာရှိပါတယ်။ဖလဲရတနာမှာကမ္ဘာကောင်းကတည်းကအနာရဖြစ်ပြီးတော့ဖြစ်နေဖြစ်လာတာမျိုးပဲ။အဲ့ဒါလေးကိုလည်းကျွန်တော်တို့တတ်နိုင်ကြတော့ထုတ်လို့ပြီးတော့အဲငယ်ပြစ်စက်တာမျိုးဖြစ်ပါတယ်။ဒါအပြင်စစ်စစ်ချင်းမျိုးသက်ចောင်းသားတွေထုတ်လုပ်ထားတဲ့တစ်ချက်အင်းကြီးတွေနဲ့ဒစိတ်တွေကိုရောင်းချသွားမှာဖြစ်ပြီးနိုင်ငံရေးအကျဉ်းသားတွေရေးဆက်ထားတဲ့တေးသီချင်းခွေတခွေကိုလည်းထုတ်လုပ်ရောင်းချသွားမှာပါစစ်စစ်ချင်းမျိုးသက်ចောင်းသားများလုပ်တဲ့တီရှပ်တွေဒစိတ်တွေရောင်းသွားမှာဖြစ်နေနောက်တစ်ခုကကျွန်တော်တို့ညီကိုတွေထောင်ခဲမှာနေတဲ့ဆင်ကာလာကရေးဆက်ဒီကုန်းထားတဲ့တချင်းတွေကျွန်တော်တို့မိအောင်လုပ်နေပါတယ်အဲ့ဒီအခွေကိုလည်းအဲ့ဒီမှာပဲကျွန်တော်တို့အဲ့ပွဲမှာပဲရောင်းချသွားမှာဖြစ်ပါတယ်ဘလို့ဆိုလို့ရှိရင်တဆက်ထဲမှာလည်းဒီပွဲအတွက်လုံခြုံရေးကိုခိုင်ရန်ထားပြီးဖြစ်တယ်လို့သက်ဆိုင်ရာကိုလည်းလုံခြုံရေးအတွက်ထပ်မံကူညီတောင်းခံသွားမယ်လို့ဆိုပါရယ်။ပွဲလက်မှတ်တွေကိုတော့ဩဂုတ်လ20ရက်နေ့ကနေစတင်ပြီးရန်ကုန်စီးတီးမတ်နဲ့ Ocean Sun တိုင်းမှာရောင်းချသွားမှာဖြစ်ပြီး Morning Star နဲ့ Music Box တွေမှာလည်းရောင်းချသွားမယ်လို့သိရပါရယ်ခင်ဗျာ။